ချီဘိုင်းနိုင်ငံတူချိုမြို့မှာစတိမလာ22ရည်နှစ်ကတူချိုဂိမ်းပြပွဲ2017ကိုကျင်းပခဲ့ပြီးအဆိုပါပြပွဲမှာဂိမ်းပြိုင်ပွဲတွေနဲ့ဂိမ်းကစားနည်းပြကန်းတွေပေါင်းဝယ်ပြသခဲ့ပါရယ်တူချိုမြို့အစီအစဉ်ပိုင်းမှာရှိတဲ့အချိပါကမကူဟာရီအစည်းအဝေးစင်တာမှာကျင်းပတဲ့ဂိမ်းပြပွဲမှာဂိမ်း software တွေနဲ့ဂိမ်းကစားရမှာအသုံးပြုတဲ့ hardware အစစ်တွေကိုမိတ်ဆက်ပြသခဲ့ပါရယ် గేయి အမျိုးအစားရှစ်ခုအဖြစ်ခွဲပြီးပြပွဲအတွင်ပြသပါသည်။ Professional gain ကစားသူတွေအတွက်ပြိုင်ပွဲတွေပြုလုပ်ပြီးစုရရှိသူတွေကိုငွေသားဆုချီးမြှင့်မဲ့အစီအစဉ်တွေပါဝင်ပါတယ်။ဂိမ်းပြပွဲမှာဂျပန်နိုင်ငံအတွင်လူကြိုက်များထင်ရှားတဲ့ဂိမ်းကုမ္ပဏီတွေဖြစ်တဲ့ GameHo Entertainment က Pazza and Dragon Raider game တွေနဲ့ Konami Digital Entertainment ရဲ့ Winning 11 game series တွေပြသမှာဖြစ်ပါတယ်။ဒါအပြင်ကဘာတော်ဝမ်းကအခြား game company 600ရဲ့ကစားနည်းထောင်ခန့်ပါဝင်ပြသမှာဖြစ်ပြီးနှစ်စဉ်ချင်ပမြဲဖြစ်တဲ့အခု2020 Tokyo game ပြပွဲမှာ game ချစ်သူပရိသတ်နှစ်သိန်းခွဲခန့်တက်ရောက်မယ်လို့မျှော်လင့်ထားပါတယ်။၄ရက်ကြာပြုလုပ်မယ့် game ပြပွဲမှာ game ကစားတဲ့နေရာ1300ခုဖွင့်လှစ်ပြီး game ကစားနည်းအသစ်တွေနဲ့ထုတ်ကုန်အသစ်တွေကိုမိတ်ဆက်ပြသမှာဖြစ်ပါတယ်လို့ပွဲဖြစ်မြောက်ရေးအဖွဲ့ကပြောဆိုပါဗျာ။ ဂိမ်းပြပွဲတွေမှာဂိမ်းရှိုးတွေကိုလည်းပြသမှဖြစ်ပြီးလာမယ့်ညနေပိုင်းမှာကတ်ကွန်ကုမ္ပဏီကထုတ်ဝေအောင်ချရတော့မဲ့ Monster Hunter ဂိမ်းကိုလည်းအစမ်းပြသမှဖြစ်ပြီးလာရောက်လည်ပတ်သူတွေအနေနဲ့ဂိမ်းကစားနိုင်တဲ့အခွင့်အရေးတွေကိုမျိုးစံကြည့်ရှုနိုင်မှာဖြစ်ပါတယ်